နံပါတ်ကတော့ကျွန်တော်ကချင်ပြည်နယ်ဝိုင်းမော်ကလည်းကမ်းလှမ်းထားတာရှိပါတယ်နောက်တစ်ခုကကျတော့ဒီရန်ကုန်အထက်ပိုင်းဆိုရင်ကဒီထွေးအုပ်မန္တတစ်ခုရှိရပါတော့ဒါပေမဲ့ကျွန်တော်ဘာတစ်ခုမှတော့မသေးကြသေးဘူး confirm လုပ်လို့တော့မရသေးဘူးပေါ့နော်ကျွန်တော်ဘယ်သွားမယ်ဆိုတော့လည်းကျွန်တော်မသိသေးဘူးအဲ့ဒါတကယ်လို့တကြံရှိပြင်တော့ကျွန်တော်ဖြောပြပြစ်မှာပေါ့နော်ဒါပေမဲ့အခုကတကြံကသိတဲ့အချိန်မှာတော်တော်များများသိတဲ့ချင်းတွေကလည်းမန်းတက်မရကြဘူးလေ။ဆိုတော့ခစ်ပြတ်နေတဲ့တရားဆိုတော့ကျွန်တော်အနေနဲ့ confirm အခုချိန်ထိမလုပ်နိုင်သေးပါဘူးဟုတ်။ဒီနေ့တကြံကကျွန်တော်အကျုံနဲ့အကြာတော့ဘန်ကောက်မှာဖြောပြပါမယ်။အာကျန်တဲ့အကျက်နဲ့အတက်ကတော့ကျွန်တော်ရန်ကုန်မှာရှိပါမယ်ခင်ဗျ။ဟုတ်။ပြီးတော့ဟုတ်ကဲ့အာတကြံကြအောင်ဟုတ်။အာဘန်ကောက်ကကျွန်တော်ဒီနှစ်ကကျွန်တော်ရဲ့မေတ္တာဆွေရယ်ပေါ့နော်။အာနှစ်ယောက်ကျွန်တော်တို့ဖျားထီးတင်တဲ့ဥစ္စာမှာညာပိုင်းတစ်ချက်ဖြောပြီးပြီးတော့မနက်ပိုင်းတစ်ချက်ဖြောပြီးပြီးဖို့အတွက်ဖိတ်ထားတာပါဟုတ်ကဲ့ဒီနှစ်တွေတော့ကတော့ဒီလိုပဲတမျိုးဆိုတမျိုးလောက်ပဲကျွန်တော်ဖြတ်တန်းခဲ့တာလေဒီနှစ်ကျတော့နှစ်နေရပါတော့တကြံအကျိုးအကျဆိုအကျနေ့ညာပိုင်းမှာပြန်လာအကျနေ့မှာဒီမှာရန်ကုန်မှာရှိမယ်ဆိုတော့ feeling ကကျတော့နှစ်မျိုးတွေ့ရမှာပါထိုင်းမှာတစ်မျိုးနဲ့မြန်မာမှာတစ်မျိုးဆိုတော့မိုက်ပါတယ်နေတကြံရန်ကုန်တကြံလို့တော့မဟုတ်ဘူးပေါ့နော်ပရိသတ်ကတော့တချင်းတန်ကြရင်တော့ကကြဆိုကြတာပဲပေါ့နော်ဒါပေမဲ့ပရိသတ်တွေပျော်တော့လေကိုရီးယားပျော်ရတာပေါ့ဒါပေမဲ့အခုဟောပါတော့အခုဒီတချမ်းမှာကလည်းလော်ရီထွက်လာတယ်သူများချင်းမဆိုရအောင်ကိုရှင်မဲ့ကိုဆိုရမယ်အဆိုမဲ့ဆိုလဲမူပိုင်ခွင့်အရာရောကြီးကိစ္စတွေဘာတွေရှိရဲဆိုတော့လေဒီနေ့တချမ်းပြိသက်တွေပျော်နိုင်ပါမလားဆိုတော့လေကျွန်တော်တို့စဉ်းစားရမှာပေါ့နောက်တစ်ခုကအဲ့လိုမူပိုင်ခွင့်တွေပေါ်လာလဲကောင်းပါတယ်သူများချင်းဆိုချင်လို့လည်းပြောတာမဟုတ်ဘူးဟိုမူပိုင်ခွင့်ဆိုတာရှိတဲ့နဲ့အခုနောက်ပိုင်းအဆိုတွေကမှုလို့တအားပေါက်လာကြတယ်ကိုပိုင်တချမ်းမရှိဘူးစီးရီးမထွက်ဘူးသူများတချမ်းဆိုတယ်15သိန်းသိန်း30ရတယ်မကြဘူးတဲ့ဈေးနဲ့အခုရုတ်ခက်တော့အဲ့လိုမျိုးမရှိခဲ့ဘူးကိုပါကိုစူးစမ်းပြီးကိုပါကိုခွေထွက်ပြီးမှဟိုခြေလေးတန်းလေးရခဲ့တာတမျိုးပေါ့နော်ခွေမထွက်ခင်ကတော့သူများချင်းကိုရိုးလည်းဆိုခဲ့ဘူးတဲ့ဒါပေမဲ့ပတ်ဆက်မရအောင်ပတ်ဆက်မရဘဲနဲ့အပျော်ရန်ကိုပရိသတ်တိအောင်လို့ကိုရိုးလိုက်ဆိုခဲ့ရဘဝပေါ့နော်အခုတကရောခွေထွက်သွားပြီးရဲ့အချိန်မှာတော့အခုချင်းကိုဆိုတာပေါ့အခုအဲ့လိုမျိုးလော်လေးလည်းထွက်လာတာဆိုတော့ဒီနေ့တစ်ချက်မှာအဆော်ရီပွဲမရအောင်ဆိုတာလည်းအဲ့ဒါကြောင့်လို့လည်းထင်တယ်နောက်ပြီးတော့စီးပွားရေးမကောင်းလို့လည်းထင်တယ်ဒါတော့အခုပုံမှန်လည်းပြောတာပေါ့နော်မနက်ကစီးပွားရေးကနည်းနည်းရိုရွင်းနေတဲ့ခါကျတော့တိုးတိုးတွေအဆင်ပြေမှပဲအခုတို့အမှုပညာသမားဆိုတာပရိသတ်ကအားပေးနိုင်ပါလေစီးပွားရေးလုပ်ငန်းရှင်တွေကအဆင်မပြေတဲ့ခါကျတော့ entertainment ဆိုတာအခုတို့ကိုငှားနိုင်မှာမဟုတ်ဘူးနောက်ပြီးတော့လေပရိသတ်တွေကလည်းစီးပွားရေးပြည်လည်နေမှတို့အတွက်ဖြောပြေးရေးတို့အတွက်အဲ့ဒါကိုတို့ကဦးစားပေးနိုင်မှာပရိသတ်တွေကစီးပွားရေးချက်တဲနေတွေကတော့ entertainment လုပ်ငန်းကတော့လဲပတ်နေမှာမဟုတ်ပါဘူးအဲ့မှာပါဝင်တဲ့အဆိုရယ်တရုတ်ဆောင်နေမင်းသားမင်းသမီးတွေလူရှင်တော်တွေလူပြတ်တွေကဆောက်အထက်ကစီးပွားရေးလုပ်ငန်းရှင်တွေချက်နေတဲ့ပြည်သူလူပညာရှင်တွေကလည်းအခက်တွေ့နေဦးမှာပါပဲဟုတ်ဒီနှစ်ကကျွန်တော်ကြားတော့ဒီဂီတစီယုံကနေပြီးတော့ဗောနော်ဒီတချင်းတချင်းတချင်းမှာဗောနော်သူများတချင်းတွေကိုဆိုလို့ရှိရင်အာဒီမိုဘိုင်းကွင်းကိစ္စလေးကျွန်တော်ကြားတယ်ဆိုတော့ဟိုကျွန်တော်အမြင်ပြောရရင်တော့အရန်တော့ကောင်းတယ်ဘာဖြစ်လို့လဲဆိုတော့အဆိုတော်ယူဆိုလဲသူ့ရဲ့ကိုပိုင်းတချင်းကိုကိုယ်တိုင်ပေါ့အောင်ဒီနိုင်ငံသားမှာဆိုလဲအဲ့လိုမျိုးကိုယ်တိုင်ပေါ့အောင်လုပ်ပြီးတော့မှတချင်းစုပိုင်ခွင့်ရှိတာ ਉਹ တော့ကျွန်တော်အရန်တော့သဘောကျတယ်ဗောနော်ဒါဆိုအဆိုတော်လည်းတသက်ရက်ဖြစ်သွားမယ်ဇီနုံလေးလည်းတသက်ရက်ဖြစ်သွားမယ်သူ့အနေနဲ့သူဗောနော်နီးစနစ်လေးဖြစ်သွားမယ်ဒါ ਉਹ တကယ်လုံနိုင်ရင်တော့ကျွန်တော်ကတော့အားပေးပါတယ်ကောင်းပါတယ်ဗောနော်အာဒီနှစ်ကတော့ကျွန်တော်လည်းအဲ့လိုမျိုးလေးကြားထားတော့ကျွန်တော်ရဲ့ကိုပိုင်းတချင်းလေးလည်းနည်းနည်းလေးတချင်းနဲ့လာမြူးမြူးလေးပြန်လှုပ်ထားပါတယ်ဟုတ်ကဲ့